ကဲမိုးရင်းမှာဇလက်ပန်းတွေထပ်ပွင့်ပြန်ပြီဇလက်ပန်းရုံကြည့်ပါအောင်ဒီနေ့တော့ဒါလေးတွေခုပြီးတော့ဖျားကက်မယ်ဟိုဖွင့်စွနေတာပဲဒီနေ့မနေ့တော့ခြံထဲဆင်းပြီးပန်းတွေပတ်ခူးမယ်အခုပိန်ပန်းလေးတွေဘက်ကိုရောက်နေတယ်ပိန်ပန်းလေးတွေဒီမနေ့တော့ခုပြီးဖျားကတ်မယ်ခုနဇလက်ပန်းလေးတွေနဲ့စကုံဝါပန်းလေးတွေနဲ့မနေ့တော့ပန်းတွေကတ်ပါမယ်ဒါပေမဲ့ဒီမှာခြုံကြီးဆိုတော့မွေးတော့နည်းနည်းကြောက်တယ်သွားမှာပိန်ပန်းလေးတွေကြည့်ပါမိုးရင်းဆိုတော့အကုန်လုံးတော့ပွင့်နေကြလှတော့ဒီမှာတင်းနေကဲစာခုနေပါပြီကြည့်ပါဦးလှနော်စကဝါလေးတွေလည်းခုလိုက်ပါတော့မယ်ဒီမှာခုလိုက်ပါပြီပြင်ဖျားပန်းသွားကပ်ပါမယ်ဒီနေ့တော့ခြံထဲကပန်းနေပဲကပ်ရတော့မယ်ဖျားအောင်